အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖျားကောင်းချီးပေးပါစေယေရှုနာမဖြစ်ကောင်းချီးပေးပါတယ်ဆောင်းမပြီးတဲ့အိမ်ဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးခြင်းပါတယ်ဆောင်းမပြီးတဲ့အိမ်ဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးခြင်းပါတယ်တခင်ယေရှုကပြောပါတယ်ဒီတော့အိမ်ဆောင်းတော့မယ်ဆိုရင်တဲ့ပတ်စံဘလောက်လိုလဲမတွက်ဘူးလားတဲ့ကုန်ကြဆေးကိုတေးချာတွက်ပြီးမှအိမ်ဆောင်းတယ်မဟုတ်လားတဲ့မတွက်ပဲနဲ့ဒီတိုင်းဆောင်းရင်တော့အိမ်လည်းမပြီးဘူးပတ်စံလည်းကုန်သွားရင်ဆောင်းတန်းလိုက်နဲ့ဒီတိုင်းရက်ထိုင်းရင်ရုတ်ဆိုးပြီးတော့ရှက်เสียကောင်းမယ်တဲ့ဒါကြောင့်အိမ်ဆောင်းတဲ့အခါမှာတေးချာတွက်ပြီးမှကုန်ကြဆေးကိုတေးချာတွက်ပြီးမှဆောင်းတယ်မဟုတ်ဘူးလားတဲ့ဒီထဲမှာယေရှုဝတ်ထားတဲ့ဥပမာလေးတံဖိုးလေးကိုထုတ်ပေးခြင်းနဲ့ခရစ်တော်နောက်လိုက်တဲ့အခါမှာတဲ့ငါနောက်လိုက်တဲ့အခါမှာတဲ့ဒီတော့မတွက်ထားဘူးလားတဲ့ငါနောက်လိုက်တဲ့အခါမှာဒုက္ခမျိုးစုံတွေတွေ့နိုင်တယ်เนาะအစင်မပြေမှုတွေတွေ့နိုင်တယ်ငွေကြေးခက်ခဲမှုတွေလည်းတွေ့နိုင်တယ်သူများရဲ့ပြစ်ပယ်ခြင်းလည်းခံနိုင်တယ်သူများရဲ့အသင်းပြောခြင်းလည်းခံနိုင်တယ်အိမ်ထောင်ရေးမှာလည်းပြဿနာဖြစ်နိုင်တယ်ဒါကြောင့်မို့ငါနောက်လိုက်တဲ့အခါမှာပြဿနာမျိုးတွေတာမျိုးပြဿနာတွေတွေ့နိုင်တယ်ဆိုတာဒီတော့မတွက်ဘူးလားတဲ့ဒါကြောင့်မို့ဒီနေ့အားပေးရှင်ပါတယ်ဒီနေရာမှာယေရှုဝတ်ထားတဲ့ဥပမာကဘာလဲဆိုရင်ငါနောက်လိုက်မယ်ဆိုရင်ဒီတော့အစားကနေစဉ်းစားတာစဉ်းစဉ်းရနိုင်တယ်เนาะအစီမပြေတဲ့နေရာမှာအိတ်နိုင်တယ်အစီမပြေတဲ့အိမ်တာမျိုးတွေတက်နိုင်တယ်အိမ်ကြီးသွားတဲ့ခါမှာသူများခဲနေပေါက်နိုင်တယ်เนาะပတ်စံမရှိတဲ့အချိန်မျိုးလေးရှိမယ်သူများလက်မခံတဲ့အချိန်မျိုးလေးရှိမယ်အဲ့အချိန်မျိုးတွေကိုဒီတော့တွေ့မယ်ဆိုရင်ဆိုနောက်ဆုတ်သွားရင်အဲ့ဒါဆိုရင်ဆောက်မပြီးတဲ့အိမ်နဲ့တူတယ်ဒီနေ့အမှုတော်ဆောင်များကိုအထူးသဖြင့်အားပေးခြင်းပါတယ်ဒီနေ့ပမာပြီမှာလူတွေမြောက်များစွာကျန်းစာကြောင်းပြီးခဲ့တယ်ကျန်းစာကြောင်းပြီးတကယ်အမှုတော်ဆောင်တဲ့လူကရှားတယ်လက်ချိုးရည်လို့ရတယ်ကျန်းစာကြောင်းတက်တယ်ဆိုတာခွစ်တော်နောက်လိုက်ဖို့မဟုတ်ဘူးလားအင်္ဂလစာတတ်ချင်လို့မဟုတ်ဘူးလေနိုင်ငံခြားထွက်ချင်လို့မဟုတ်ဘူးလေတင်းအောင်ဆရာရာထူးလက်ခံဖို့မဟုတ်ဘူးလေတင်းထောက်လူကြီးလုပ်ဖို့မဟုတ်ဘူးလေဩကထာရာထူးလုပ်ဖို့မဟုတ်ဘူးလေခွစ်တော်နောက်လိုက်ပြီးတော့ခွစ်တော်ဆရာကိုတွားဖို့ဖြစ်တယ်မဟုတ်လားအခုလူတော်တော်များများဟာဘာဖြစ်လို့ကျန်းစာကြောင်းဆင်းပြီးတော့ခွစ်တော်နောက်မလိုက်တော့တာလဲတချို့လည်းကျန်းစာကြောင်းမရှင်းမနဲ့ခွစ်တော်နောက်လိုက်တိုင်းလိုက်နဲ့ဘာဖြစ်လို့နောက်ဆုတ်သွားတာလဲအဲ့ဒါဟာတဝက်တပြက်ခွစ်တော်နောက်လိုက်ပြီးနောက်ဆုတ်သွားတဲ့လူဟာဆောက်မပြီးတော့အိမ်နဲ့တူတယ်ရှက်เสียကောင်းတယ်လို့ယေရှုကပြောပါတယ်ဒါကြောင့်မို့ယေရှုခွစ်တော်နောက်လိုက်တဲ့အခါမှာခွစ်တော်ကပြောတယ်နင်တို့ပြဿနာမတွေ့ဘူးလို့ကိုတခါမှအာမခံချက်မပေးထားဘူးပြဿနာကြားထဲမှာတင်းတို့ကငြိမ်သက်ခြင်းပေးမယ်တင်းတို့လည်းအတူရှိမယ်ယုံကြည်ခြင်းနဲ့ငါနောက်လိုက်ပါလို့ယေရှုပြောတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အမှုတော်ဆောင်များအကျန်းစာကြောင့်ဆင်းတဲ့သူများအားပေးခြင်းပါတယ်။ကျန်းစာကြောင့်ဆင်းပြီးတော့လောကအလုံးမလုပ်ပါနဲ့။ခွစ်တော်နောက်လိုက်ပြီးတော့တော့တပတ်တပတ်မလိုက်ပါနဲ့။တချို့ကငါးနှစ်လိုက်တယ်ကိုထင်တဲ့အတိုင်းဖြစ်မလာတော့နောက်ဆုတ်သွားတယ်။တချို့က10နှစ်လိုက်တယ်ထင်တဲ့အတိုင်းဖြစ်မလာတော့နောက်ဆုတ်သွားတယ်။တချို့ကနှစ်20လိုက်တယ်ပြန်နောက်ဆုတ်သွားတယ်။ဒါဆိုရင်တင့်ရဲ့အိမ်ဟာတန်းလိုက်ဆောင်းမပြီးတဲ့အိမ်ဖြစ်သွားမယ်။ဒီနေ့အမှုတော်ဆောင်ခြင်းအားပေးခြင်းပါတယ်။တရားချင်းနေပြလို့ပဲဖြစ်နေပါစေထားပါပြန်ထားပါခွတ်တော့နောက်ပြန်လိုက်ပါခွတ်တော့နောက်လိုက်တယ်ဆိုတာကဆရာနောက်လိုက်တာမဟုတ်ဘူးကိုင်းကနာနောက်လိုက်တာမဟုတ်ဘူးအတင်းတော့နောက်လိုက်တာမဟုတ်ဘူးငွေနောက်လိုက်တာမဟုတ်နိုင်ငံခြားထွက်ရတာမဟုတ်ဘူးခွတ်တော့နောက်လိုက်တယ်ဆိုတော့ခွတ်တော့နောက်ကိုလိုက်တာဖြစ်တယ်ဒါကြောင့်အတင်းတော့ရှိမှအမှုတော်ဆောင်ရမှာမဟုတ်ပါဘူးအမှုတော်ဆောင်ဆိုတော့နေရာတိုင်းဆောင်လို့ရပါတယ်ဒီနေ့အမှုတော်ဆောင်တွေကအားပေးခြင်းတယ်နောက်ဆုတ်သွားတဲ့အမှုတော်ဆောင်တွေကအားပေးခြင်းတယ်စိတ်တကြနေတဲ့အမှုတော်ဆောင်ကိုအားပေးခြင်းနဲ့တင်းရဲ့မိသားစုကိစ္စတွေထားလိုက်ပါတင်းရဲ့စာဝတ်နေရေးတွေထားလိုက်ပါခရစ်တော်ဆရာကိုခိုင်းရကိုလုပ်ပါဒီနေ့အမှုတော်ဆောင်ဆိုတာကရာထူးနဲ့မဆိုင်ဘူးတင်းအောင်ဆရာရာထူးမရတော့အမှုတော်မဆောင်တော့ဘူးဩကထာရာထူးမရတော့အမှုတော်မဆောင်တော့ဘူးအတင်းလူကြီးမလုပ်ရတော့အမှုတော်မဆောင်တော့ဘူးတာမျိုးတွေမလုပ်ပါနဲ့အမှုတော်ဆောင်ဆိုတာရာထူးနဲ့မဆိုင်ဘူးဘယ်မှာပဲနေနေဖျားအမှုတော်ဆောင်လို့ရတယ်အမှုတော်ဆောင်ဆိုတာပျောက်ဆုံးသောဝိညာဉ်များကိုရှာပြီးမှရလာတဲ့ဝိညာဉ်ကိုပြုစုခြင်းတည်ဆောက်ခြင်းဖြစ်တယ်။ဖျားပေးထားတဲ့စုကျေးစုတမန်တော်စုကျေးစုတင်းအောင်ဆရာစုကျေးစုဆရာစုကျေးစု prophet စုကျေးစုအေဝံဂေလိစုကျေးစု၅ခုရှိတယ်။ဒီစုကျေးစုဟာအတင်းတော်ကိုတည်ဆောက်မှုဖြစ်တယ်။ယုံကြည်သူကအတိတ်ကတည်ဆောက်မှုဖြစ်တယ်။ဒါကြောင့်အမှုတော်ဆောင်ဆိုတာကလူတွေကိုတန်ဖိုးမြင့်တင်ပေးတာဖြစ်တယ်။နှုတ်ကပတ်တော်နဲ့တန်ဖိုးမြင့်တင်ပေးတယ်။အလင်းပေးတယ်။အားပေးတယ်ခွစ်တော်ဖက်ကိုလမ်းညွန်ပေးတဲ့အမှုတော်ဆောင်ဖြစ်တယ်။ဒါကြောင့်မို့ဒီနေ့အမှုတော်ဆောင်များကိုအားပေးခြင်းပါတယ်။တင့်ရဲ့အိမ်ဟာဆောက်မပြီးတဲ့အိမ်မဖြစ်ပါစေနဲ့။ဒီနေ့နောင်တပြန်ရပါ။
ငွေနောက်လိုက်နေတဲ့အမှုတော်ဆောင်တွေရာထူးကိုပဲလိုက်ရှာနေတဲ့အမှုတော်ဆောင်တွေနိုင်ငံခြားထွက်ဖို့ပဲနိုင်ငံခြားထွက်ရဖို့ပဲကျန်းစာကျောင်းတက်တဲ့သူတွေအင်္ဂလိပ်စာတတ်ဖို့ပဲကျန်းစာကျောင်းတက်တဲ့သူတွေဒီနေ့အားပေးရှင်နေတင်းရပန်းတိုင်ကနိုင်ငံခြားမဟုတ်ဘူးတင်းရပန်းတိုင်ကအင်္ဂလိပ်စာတတ်ဖို့မဟုတ်ဘူးတင်းရပန်းတိုင်ကတင်းအောင်ဆရာမဟုတ်ဘူးတင်းရပန်းတိုင်ကအတင်းလူကြီးမဟုတ်ဘူးတင်းရပန်းတိုင်ကအတင်းတော်ထဲမှာရှိတဲ့ရာထူးမဟုတ်ဘူးတင်းရပန်းတိုင်ဟာပျောက်ဆုံးသောဝိညာဉ်များကိုရှာဖွေပြီးမှယေရှုစီပို့တာဖြစ်တယ်ယေရှုစီလာတဲ့ဝိညာဉ်များကိုတည်ဆောင်ပေးအားပေးခြင်းဖြစ်တယ်။ဒါကြောင့်မို့အမှုတော်ဆောင်အချင်းချင်းအားပေးခြင်းပါလေ။စိတ်တမကြတဲ့အာမငင်နဲ့တင်းအပြစ်ရှိသမျှလည်းဖခင်ကခွင့်လွှတ်လိုက်ပြီ။တင်းအပြစ်ကြောင့်တင်းကိုမဆွဲထားနဲ့။ဟိုလူကဒီလိုပြောလို့ तू လက်မခံလို့ငါမလုပ်ဘူးဆိုတာမလုပ်နဲ့။ဘာဖြစ်လို့ကိုလောက်ရမယ့်အလုပ်ကို तू များပေါ်မူတည်တယ်လဲ။ तू ကြိုက်တာပြောပါစေ။ तू ကြိုက်တာစီရင်ပါစေ။ तू ကြိုက်တယ်လို့မောင်းထုတ်ပါစေ။ तू နဲ့ဖခင်နဲ့ဆိုင်တယ်။ကိုလည်းလုတ်ပိုင်ခွင့်ရှိတယ်။အခုခေတ်ကမလို့တော့ဘူးအမှုတော်ဆောင်တွေပလင်တောင်မလို့တော့ဘူးဒီခေတ်ကအင်တာနက်တလောက်ကောင်းတဲ့ခေတ်ကလူတိုင်းရဲ့လူတိုင်းလူရဲ့လက်ထက်မှာဖုန်းရောက်သွားပြီဒီ Facebook ကိုတင်လိုက်တာနဲ့တကဘာလုံးရောက်သွားပြီတလောက်ကောင်းတဲ့အခွင့်အရေးကိုယူပြီးမှဖျားတင်းကိုပေးထားတဲ့ပညာတွေအစွမ်းတွေထုတ်သုံးမှာတင်းအဖြစ်တင်းရဲ့ video clip တစ်ခုကြောင့်လူတွေလွတ်မြောက်လဲဆိုရင်တင်းကောင်းချီဘယ်လောက်များမလဲစိတ်သက်မကြနဲ့တင်းရှိတဲ့နေရာမှာထားပါเนาะတင်ပလင်တရားဟောပလင်လိုက်ဆရာမလို့တင်အတင်းတော်လိုက်ဆရာမလို့တင်ရဲ့ဖုန်းတစ်လုံးနဲ့တင်အမှုတော်ဆောင်ပါဗီဒီယိုတွေရိုက်ပါအလင်းတွေပေးကြပါစိတ်သက်မချနဲ့ကိုယ့်ရဲ့အမှုကိစ္စကိုယ့်ရဲ့အကျွေးကိစ္စကိုယ့်ရဲ့အိမ်ထောင်ရေးကိစ္စနဲ့ပဲနောက်မဆုံးနဲ့အမှုတော်ဆောင်နဲ့အားပေးခြင်းပါတယ်သူများပါပြောကိုယ့်ရုပ်မဆိုင်နဲ့တင်လောက်ရမယ့်အလုပ်တင်ပဲလောက်ရမှာဖြစ်တယ်ဟာလေလုယာဒီနေ့အမှုတော်ဆောင်များတင်ရဲ့အိမ်ဒီဆောက်မပြီးတော့အိမ်ဖြစ်နေရင်ရှက်ဆရာကောင်းမယ်ဒါကြောင့်မို့ခွတ်တော်နောက်လိုက်ပြီးမှအနောက်ကိုပြန်ဆုတ်တဲ့သူဟာခွတ်တော်နောက်လိုက်ရင်တာမျိုးတွေတွေ့ရမယ်ဆိုတာကြိုမတွက်ထားလို့တွေ့သွားတဲ့အခါမှာပြန်နောက်ဆုတ်သွားတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ကတော့ပြင်ဆင်ထားပြီလား။ခွတ်တော်နောက်လိုက်ရင်သူများအမျိုးမျိုးပြောခံရမယ်နော်။အဆူခံရမယ်အဆဲခံရမယ်မောင်းထုတ်ခံရမယ်။ပတ်စံမရှိတဲ့အခြေအနေလည်းတွေ့ရမယ်နော်။အဆင်မပြေတဲ့အခြေအနေလည်းတွေ့ရမယ်။တခါလေအိမ်ထောင်ရေးပြဿနာလည်းတွေ့ရမယ်။ဘာအခြေအနေပဲဖြစ်နေပါစေဒီနေ့ယေရှုနောက်လိုက်ခြင်းဒီတင်းရပထမတံဖိုးဖြစ်စေပါ။အဲတခြားအရာတွေအကုန်ဖယ်ဖားလိုက်ယေရှုကပြောငါတို့ရှင်ဘောလို့ပြောငါတို့ပြေးရမယ်ပန်းသုံးနိုင်ငါတို့အယုံဆိုင်မယ်တဲ့တခြားအရာတွေငါတို့ကနောက်ဆက်တဲ့အရာကိုပြေးဖယ်ထားပါလေကယုမဆိုင်နဲ့တင်ကယုဆိုင်နေဒီတစ်ချိန်လုံးကယုဆိုင်နေရမှာဘဒုကမကယုမဆိုင်နဲ့တင်ကိုဖျားပေးတာစုချေစုသုံးပါပရောဖက်စုချေစုချင်းပရောဖက်ပြုပါအင်္ဂလိပ်ဟောတိုင်းအင်္ဂလိပ်နဲ့ဟောပါတတိခန်တိုင်းတတိခန်ပါဒီနေ့အနောက်မဆုတ်ပါနဲ့ဒီနေ့အချိန်ကတိတ်မရှိတော့တလောက်ကောင်းတဲ့အချိန်တလောက်ကောင်းတဲ့အခွင့်အရေးကိုနော်ကျွန်တော်မယူတတ်ဘူးဆိုရင်ကျွန်တော်တို့လောက်ပညာမဲ့ရတာကျွန်တော်ပဲရှိမှာဖြစ်တယ်ဟာလေလုယာအရင်ခေတ်တော့ကယူခဲ့နှစ်30 10နှစ်20တော့ကအမှုတော်ဆောင်အရန်ခက်ခဲတယ်။နေရာတိုင်းသွားရတယ်။အခုနေရာတိုင်းသွားဆရာမလို့တော့ဘူး။အိမ်မှာပဲနေနေနိုင်ငံခြားမှာပဲနေနေပဲမှာပဲနေနေ Facebook ကနေကျွန်တော်တက်လာပြီးတော့အမှုတော်ဆောင်လို့ရတယ်။ဒါကြောင့်မို့ Facebook ကိုသုံးပြီးမှအကျိုးရှိအောင်သုံးပါအားပေးချင်ပါတယ်။နော်။ Okay နော်။အယောက်တိုင်းဖျားကောင်းကြည့်ပေးပါစေ။အလင်းရကြပါစေ။